啲啊啲မြန်မာတမ်းမှာကြီးညာသွားတယ်သမ္မတဦးသိန်းစိန်ဆိုရတဲ့လူငင်းချမ်းသာကိုကြီးညာချက်အပေါ်မှာဒီပြင်မှုဦးသိန်းနိုင်တင်ရဲ့ဘယ်လိုထင်မြင်စကြရှိပါလဲဟုတ်ကဲ့ကျွန်တော်ပထမဦးဆုံးပြောရမယ်ဆိုလို့ရှိရင်တော့ဒီဒါကလူငင်းချမ်းသာကိုအမိန်မဟုတ်ဘူးလို့ကျွန်တော်ပြောရမှာဖြစ်တယ်ဒါပြစ်တာ short ပေါ်တဲ့အမိန်ပဲဖြစ်တယ်ဒီပြစ်တာ short ပေါ်တဲ့အမိန်ဖြစ်တယ်ဆိုတာကဟိုသမ္မတဦးသိန်းစိန်တက်လာပြီးတော့ပြီးခဲ့တဲ့နှစ်မေလတို့မှာလည်းဒီလိုကြီးညာချက်ထုတ်ပြန်ခဲ့ပါတယ်အဲ့ဒါကိုလည်းဒီကျော်သားစုကြည်ကပြောခဲ့တာရှိပါတယ်ဒါကလူရေးချတာကိုမဟုတ်ပါဘူးပြည်တန် short ပေါ်တဲ့ကိစ္စပဲဖြစ်တယ်ဆိုပြီးပြောတာရှိပါတယ်အဲ့ဒါကိုကျွန်တော်တို့ ABB အနေနဲ့လည်းဒါကိုလုံးဝလက်ခံထားပါတယ်ဆိုတော့ဆိုလိုတာကဒါကလူရေးချတာကိုအမိလို့ခေါ်ဆိုလို့မရဘူးပြည်တန် short ပေါ်တဲ့ဒီအမိပဲဖြစ်တယ်ဒါပေမဲ့ဒီအမိတင်ညာချက်ထွက်လာတဲ့အပေါ်မှာတော့ဒီနိုင်ငံတကာမှာရှိနေတဲ့မြန်မာရေးကိုစောင့်ကြည့်နေတဲ့လူတွေကဒီပြည်တွင်းမှာရှိနေတဲ့အတိုက်ခံအင်အားစုပြည်တွင်းပြည်ပမှာရှိနေတဲ့အတိုက်ခံအင်အားစုတွေကရောဟိုအတော်ကိုစိတ်ဓာတ်ကျသွားတဲ့သဘောမျိုးရှိပါတယ်အနေဆုံးစစ်ဒီသူတို့ဖွဲ့စည်းပေးထားတဲ့ဒီအမျိုးသားလူ့အခွင့်အရေးကော်မရှင်ကတောင်မှဒါကမဖြစ်သေးဘူးဒါကဟိုသူတို့မြန်မာတလောင်မဟုတ်ဘူးဆိုတဲ့ကိစ္စမျိုးပြောခဲ့တာရှိပါတယ်ဟုတ်ကဲ့ကျွန်တော်တို့အကြံပြင်းအပြည့်တော့ဒီကြီးညာချက်ရဆိုလို့ရှိရင်တော့ကျွန်တော်တို့ဒီနေ့ထဲမှာဒီကြီးညာချက်မထွက်ရင်လည်းဒီနေ့ထဲမှာလွတ်မဲ့လူတွေနောက်နှစ်လွတ်မဲ့လူတွေလွတ်ရနီးနေတဲ့လူတွေပေါ့လေအဲ့လိုလူတွေအများအပြည့်လွတ်လာနိုင်ပါတယ်ကျွန်တော်တို့တွက်ချက်အကြံပြင်းတွက်ချက်မှုရာကတော့ဒီတရားအောက်မှာပဲရှိမှာပါ88မျိုးတဲ့အကြောင်းသားကောင်းတော့ကိုမင်းကိုနိုင်တို့အပါဝင်88မျိုးတဲ့အကြောင်းသားကောင်းဆောင်တွေဥက္ကုံထုံးတို့တရားရှေ့ရဲ့ဘလောက်လောက်ရနိုင်တယ်သူတို့နှစ်တရားအများကြီးပြင်နေတယ်ဟုတ်ကဲ့အဲ့ဒါကတော့ဟိုနှစ်မျိုးရှိတယ်လို့ထင်ပါတယ်နှစ်မျိုးရှိတယ်ဆိုတာကဥမာကိုမင်းကိုနိုင်တို့ဆိုလို့ရှိရင်ဒီ65နှစ်နဲ့6လထောင်ကြထားတာပေါ့လေအဲ့ဒီမှာ15နှစ်4လ5နှစ်6လဆိုတာမျိုးချထားပါတယ်အဲ့တော့ကိုသူတို့ဘယ်လိုတတ်မှတ်ပြီးယူရဲဆိုတဲ့ကိစ္စကတော့သူတို့လက်ထဲမှာပဲရှိတဲ့အတွက်အတက်ပြောဖို့ခက်တယ်ဥမာဒီ15နှစ်ပြီးကြကြီးဆိုလို့ရှိရင်ဟို15နှစ်မှာ၄ပုံတစ်ပုံရှော့တယ်ဆိုတော့သူတို့ကအချင်းတော်ထဲမှာတမှုကို12နှစ်နီးနေရမှာဖြစ်တယ်အဲ့ကြောင့်မို့သူတို့ကအလုံးပေါင်းနောက်ထပ်48နှစ်ကျော်နေရောက်ဦးမယ်ဆိုတဲ့သဘောဖြစ်ပါတယ်သုံးမဟုတ်ဘူးဆိုလို့ရှိရင်ဒီ65နှစ်နဲ့6လကိုဒီတင်ညာချက်အရနှစ်30ဒီ short ချမယ်ဆိုလို့ရှိရင်တော့သူတို့ကအနည်းဆုံးနှစ်30နေရအောင်မယ်ဆိုတဲ့သဘောရှိပါတယ်ဒီနဝတ္တနာအဖလက်ထဲမှာတော့ဒီလူငယ်ချမ်းသာကွယ်လူငယ်သက်သာကွယ်အမိတ်ဆိုပြီးတော့14ကြိမ်လာခဲ့ပေါ်ကပူတာရှိပါတယ်အဲ့မှာဆိုလို့ရှိရင်ဒီအချင်းသားပေါင်း2သိန်းကျော်လွတ်ခဲ့တယ်သို့ပေမဲ့အဲ့ဒီထဲမှာကျွန်တော်တို့တိရခိုင်လို့လောက်ပဲနိုင်ငံရေးအချင်းသားပါဝင်မှုရှိခဲ့ပါတယ်ဆိုတော့ဒီဘက်ဒီသမ္မတဦးသိန်းစိန်ဆိုရလက်ထက်မှာတော့ဒီ3ကြိမ်ကြီးညာခဲ့တာရှိပါတယ်အခုအကြိမ်ပါဝင်ပေါ့လေဒီ2010မေလမှာတစ်ကြိမ်2010အော်တိုဘာလမှာတစ်ကြိမ်အခုဇန်နဝါရီလမှာတစ်ကြိမ်ပေါ့ဆိုတော့3ကြိမ်ကြီးညာခဲ့တာရှိပါတယ်ဆိုတော့ဒီပြီးခဲ့တဲ့2ကြိမ်မှာတော့ဒီအချင်းသားပေါင်း 2,000 ကျော်လွတ်ပေးခဲ့တယ်အဲ့ဒီထဲမှာဆိုလို့ရှိရင်နိုင်ငံရေးအချင်းသားပါဝင်မှုနှုန်းက 1.5 ရာခိုင်နှုန်းလောက်ပဲရှိခဲ့ပါတယ်အခုဆိုရင်ဒီကြီးညာချက်မထွက်ခင်မှာဒီနိုင်ငံတကာအတိုင်းဝိုင်းနေရတော့ဒီဒေါ်အောင်ဆန်းစုကြည်အပါဝင်ဒီမှာအတိုက်ခံဒီမိုကရေစီခေါင်းဆောင်တွေရောပြည်တွင်းပြည်ပအတိုက်ခံအင်အားစုတွေအားလုံးရောနိုင်ငံရေးအကျဉ်းသားအားလုံးကိုချင်းချင်းမရှိထုတ်ပေးဖို့တောင်းဆိုနေကြတယ်ပေါ့နော်အဲ့ဒီတောင်းဆိုနေကြတဲ့အပေါ်မှာအခုလိုမျိုးဒီကြီးညာချက်ထွက်လိုက်တော့ဒီတောင်းဆိုနေတဲ့လူတွေကိုစိန်ခေါ်လိုက်တယ်လို့ဖြစ်နေတယ်လို့ထင်ပါလားဘယ်လိုကြောင့်ဟိုကိုဒိတ်နိုင်နေတယ်ထင်ပါလဲတမရဦးသိန်းစိန်ဆိုရတက်လာပြီးတဲ့အခြေအားစပြီးတော့ဒီပြည်တွင်းပြည်ပမှာရှိနေတဲ့အတက်ကအဖွဲ့အစည်းတွေနိုင်ငံတကာလူ့အခွင့်အရေးအဖွဲ့အစည်းတွေနိုင်ငံတကာအစိုးရတွေကုလသမဂ္ဂနောက်ပြီးဆိုကုလသမဂ္ဂအပါဝင်ပေါ့လေဆိုတော့နိုင်ငံရေးအကျဉ်းသားအလုံးလွတ်မြောက်ရေးအတွက်တောင်းဆိုနေရလေးရှိတယ်။ဘာကြောင့်တောင်းဆိုရသလဲဒီဘာကြောင့်ဒီနိုင်ငံရေးအကျဉ်းသားတွေကိုလှုပ်ပေးဖို့လိုအပ်သလဲဆိုတဲ့ကိစ္စကလည်းအချက်လက်အလက်နဲ့ဒီအစိုးရစီကိုတင်ပြနေကြတာတွေတောက်လျှောက်ရှိခဲ့ပါတယ်။ဒါကဒီဒေါက်တာစုကြည်တို့လည်းဆွေးနွေးခဲ့တာတွေအများကြီးရှိခဲ့ပါတယ်။ဆိုတော့ဒီနိုင်ငံရေးအကျဉ်းသားခေါင်းတွေရောနိုင်ငံရေးအကျဉ်းသားမိသားစုတွေရောတောင်းဆိုခဲ့တာတွေရှိတယ်။ဆိုတော့ကမ္ဘာဝန်းဝိုင်းကလည်းတောင်းဆိုနေကြတာရှိတယ်။သို့ပေမဲ့ဒီလိုမျိုးအခုလိုကြီးညာချက်ထွက်လာတဲ့အခါမှာတော့ဒီတောင်းဆိုတဲ့လူတွေအားလုံးကတော်တော်ကိုဟိုစိတ်မသက်မသာဖြစ်ရတဲ့အနေအထားမျိုးဖြစ်သွားပါတယ်ဆိုတော့အခုကြီးညာချက်ရဆိုလို့ရှိရင်ဒီဂျာကာလာလီမှာပြောဆိုနေတဲ့ဒီနိုင်ငံတော်လက်ရှိအစိုးရရဲ့ခေါင်းဆောင်ပိုင်းတွေထိပ်တန်းပုဂ္ဂိုလ်တွေပြောဆိုနေတာလွှတ်ပေးတော့မယ်ဒီဟို啊不，你人家也个社会的上呢，路上面路那个乌沙贝路边面，人家也经常的路边面，你有一条经常的嘞路那个路边面，说的跟上有那个他说标准你给他吧，对不对？你经常这嘛咯，你。 咱们那乌对谁个？别个人家把你做嘛标杆的路呗，我今朝都明下说喏，对车的，人家伊今咱们西部说了，你说来个别的，那车个咯，的，人家伊今呼噜贝来的，说的给啥个？的，人家伊今那路都路没打马步，说了，哦，人家伊今那路北面说的给啥？都路你说来个别的，说，那么走车个咯，今朝一路。 路边来的招待要么啊，走路些。你比困难表个的，比对比吧。你大家啊，走哩个哦，就那路济南的嘛，莫好吧？哦，老的卡，你都罗呢，十三天的十三天的，你那个那个收呀哩个个，你给啥不嘛？济南阿呀哩嘛，莫好不？说了皮呀哩，十多啦不是耶？ 那的卡也有超越目的，我三线路我们收了几张了，就路面嘛嘞。他说我嘛，第三线路几张没有，第收路线他第路今年也出来的对，都都来到上面的啥偏旁边了，三线路我们收路就路三线里面路就路就啥嘛嘞。所以，我当然地道的嘛，你那收路个的，都老厉害，毕业收路个的都厉害。第今年这个哦，第年收路个的不老低。 တရားလိုက်လို့ထင်ပါလိမ့်မယ်။ဟုတ်ကဲ့ကျွန်တော်တို့အမြင်ကတော့အများကြီးတရားမှုရှိမှာပါ။တိုက်ရိုက်တရားမှုရှိမှာပါ။ဘာလို့ဆိုတော့ဒီနိုင်ငံရေးကျင်းသားလွတ်မြောက်ရေးပြည်တွင်းငြိမ်းချမ်းရေးဒီအမျိုးသားပြန်လည်ကျင်းသားစစ်ရေးဆိုတဲ့ကိစ္စကတစ်ဆက်တည်းဖြစ်ပေါ်နေတဲ့ကိစ္စတွေပါ။ဆိုတော့ဒီပထမဦးဆုံးအခြေခံအကျဆုံးကဒါတွေဖြစ်လာဖို့အတွက်နိုင်ငံရေးကျင်းသားတွေလှုပ်ပေးရေးကပထမဦးဆုံးခြေလှမ်းဖြစ်တယ်ဆိုတာကိုကျွန်တော်တို့တိုင်းရင်းသားပြည်သူမောင်နှမညီကိုမောင်နှမများအားလုံးကဟို ဆုံးဖြတ်ချက်ကြပြီးသားပါယုံကြည်ချက်ရှိပြီးသားပါဆိုတော့အခုတို့တင်ရချက်ထွက်လာတဲ့ကိစ္စကတကယ်ကိုဟိုလူငယ်ချမ်းသာကိုမမြည်ဘူးတကယ်ကိုစေတနာရှိရှိလူတင်ဖို့ခြေတဲ့ကိစ္စတွေမဟုတ်ဘူးဆိုတော့ဒီဒီမိုကရေစီဖြစ်ပေါ်တိုးတက်ရေးအတွက်ရှေ့ရှုပြီးတော့လှုပ်ဆောင်နေတာမဟုတ်ဘူးဆိုပြီးတော့ဒီတိုင်းရင်းသားတွေမြန်မာပြည်နိုင်ငံတွင်းမှာနေတင်းနေတဲ့ကြတဲ့ဒီတိုင်းရင်းသားလူမျိုးပေါင်းစုကဒီလိုတွက်ဆသွားမှာပါ အဲ့ခါကျတော့ကျွန်တော်တို့ဒီကနေ့လှုပ်ဆောင်နေတဲ့ဒီလူ့ကိုယ်ရေးချိုးဖောက်မှုတွေရပ်တန့်ရေးငြိမ်းချမ်းရေးဖော်ဆောင်ရေးမျိုးသားရင်ကြားစစ်ရေးဆိုတဲ့ကိစ္စတွေကအခုလိုပဲဟန်ပြတက်တက်လှုပ်ဆောင်နေသလားဆိုတဲ့ဟိုသူတို့စီမှာအဲ့လိုမျိုးထင်မှတ်မှုတွေရှိလာလိမ့်မယ်လို့ထင်ပါတယ်နိုင်ငံရေးကျင်းသားတွေကမလှုပ်ပေးဘူးဆိုလို့ရှိရင်မြန်မာနိုင်ငံရဲ့အခြေအနေဘယ်လိုပြောင်းလဲသွားနိုင်လဲဆိုတော့ပြောပြပါ နေကြတဲ့တစ်ခုကတော့ဟိုခုနကလည်းတစ်ဆက်တည်းပေါ့လေတကယ်ရေးကျင်းသားတွေကိုမလှုပ်ပေးဘူးဆိုလို့ရှိရင်ဒီမိုကရေစီဖြစ်ပေါ်တိုးတက်ရေးလိုလားနေပါတယ်ဆိုတာဘယ်သူမှယုံကြည်လိမ့်မယ်မဟုတ်ဘူးငြိမ်းချမ်းရေးဖော်ဆောင်နေတယ်ဆိုတာကိုဘယ်သူမှယုံကြည်လိမ့်မယ်မဟုတ်ဘူးအဲ့တော့ဒီတိုင်းရင်းသားတွေဖက်ကပြန်ပြီးစဉ်းစားရရှိတာကဒီနိုင်ငံရေးပထမဦးဆုံးခြေလှမ်းဖြစ်တဲ့နိုင်ငံရေးအကျဉ်းသားတွေကိုတော့မလှုပ်ပေးဘူးဆိုရင်ငါတို့နဲ့ဒီကနေ့လှုပ်ဆောင်နေတဲ့ငြိမ်းချမ်းရေးဟိုအစီအစဉ်လေး အမျိုးသားရင်သားစီအစဉ်စီလေးကဖြစ်နိုင်ပါမလားဆိုတော့တန်တရားဝင်မှုတွေအများကြီးဖြစ်ပေါ်လာမှာပါအဲ့ရဲ့အကျိုးဆက်ရဟိုဒီအခုလှုပ်ဆောင်နေတဲ့လုပ်ငန်းတွေတော်တော်များများပျက်စီးသွားနိုင်တဲ့အနေအထားမျိုးရှိပါတယ်ဒီလက်ရှိအစိုးရကသူကဟိုဒီငြိမ်းချမ်းရေးတွေဖော်ဆောင်မယ်မျိုးသားရင်သားစီတွေလုပ်မယ်လွှတ်တော်ထဲမှာဆွေးနွေးမယ်တင်ပြမယ်ဒီလွှတ်တော်ထဲမှာညီလာခံကြီးကိုခေါ်မယ် ဒီမျိုးသားရေးသားစီရင်နဲ့ပတ်သက်ပြီးတော့ရေးရိုင်းနဲ့ပတ်သက်ပြီးတော့ညီလာခံအကြီးစားကြီးခေါ်မယ်ဆိုတဲ့ကိစ္စမျိုးတွေဟိုဆွေးနွေးတိုင်ပင်နေတာတွေရှိကြပါတယ်ဆိုတော့နောက်တစ်ခါဒီမျိုးသားဒီမိုကရေစီအဖွဲ့ချုပ်ကလည်းဒီလွှတ်တော်ထဲမှာဝင်ပြီးတော့ဒီနိုင်ငံရဲ့အရေးအရာတွေဆောင်ရွက်ဖို့အတွက်ဟိုဖိတ်ခေါ်နေရတယ်ရှိတယ်မျိုးသားဒီမိုကရေစီအဖွဲ့ချုပ်ကလည်းဒီအပေါ်မှာဝင်ရောက်ပြီးတော့ဟိုမှတ်ဖို့ပြန်တင်ခဲ့တာတွေရှိတယ်ဒီလွှတ်တော်တွေဝင်ရောက်မဲ့အခြေအနေတွေရှိပါတယ်ဆိုလိုတာကဒီလွှတ်တော်တွေကိုဝင်ရောက်ယုံနေတော့ဟိုကျန်တဲ့ကိစ္စတွေအားလုံးမပြီးဘူးလို့ထင်ပါတယ်ဆိုအဲ့တော့ကျွန်တော်ဆိုလိုတာကမျိုးသားဒီမိုကရေစီအဖွဲ့ချုပ်တစ်ခုတည်းကိုဆိုလိုတာမဟုတ်ဘဲနဲ့အစိုးရဘက်ကကောဒီမျိုးသားဒီမိုကရေစီအဖွဲ့ချုပ်ကိုလွှတ်တော်တွေဆွဲသွင်းလိုက်ယုံနဲ့ကျန်တဲ့ကိစ္စတွေအကုန်လုံးကပြေလည်သွားမှာမဟုတ်ဘူးကျန်တဲ့ကိစ္စတွေပြေလည်သွားဖို့အတွက်တကယ်စေတနာမှန်မှန်စေတနာတတ်တတ်နဲ့ဒီ If He was told them to the same loss of Lubare. Hulu, Hulu, Bionijara, the Chow Bionijari, Sinija, Sibare. So now the J. Lunachanaguma, Matage, Tatuela, Umla, Aima, U Nangai Genari, Naibala, Naimla, two Jingu, Lubimla, Sure, Sena Jelly, Bionijari, Sibare. So Adam Muboli, so Dia liga kucingnya juga lawa lawa mungsi, dia lawa mungsi deh, dia berbiro agam mangan cuma lawa mungsi lawa lawa deh. Uma di sebab itu mana yang jenari anlogo, cuma mesti penlu pelai deh suraga, terkego jadi mengala si biro, terkini natau sakunema, senak kunema. Jenoro terdahulu biloga, memang ada di mungkin sih, mereka bilang temnya ini sudah kejago tuan yang macam mana. Tomo busulusi no di nangai jenah di lagu macam lopai busulusi no biduli yang anda ni deh di pandai ni atau wekuan ni umeh pede lu alu jujur barang.